မြို့သားလွတ်တော်ပြည်သူလွတ်တော်နဲ့တိုင်းလွတ်တော်တွေအတွက်နိုင်ငံရေးပါတီ14ခုရောင်ဝင်ရောက်ရှင်ပြိုင်ကြမှာမို့လိုင်တာယာမြို့နယ်ဟာပါတီရေးအတွက်အများဆုံးလို့ဆိုနိုင်ပါတယ်။နောက်ဆုံးထုတ်ပြန်တဲ့ပြည်သက်မဲဆန္ဒရှင်ဆင်းမှလည်းတိမ့်နေချီကြွားချမှုတွေရှိနေတယ်လို့ရွှေပြောင်းနေထိုင်သူတွေလည်းတိမ့်နေချီရှိနေတာမို့လိုင်တာယာမြို့နယ်ဟာမဲဆင်းရှုပ်ထွေးမှုတွေအများဆုံးဖြစ်လာနိုင်တဲ့မြို့နယ်တစ်ခုပါ။လိုင်တာယာမြို့နယ်ရဲ့ပထမကြိမ်မဲဆင်းတွေမှာ9သိန်းကျော်ရှိခဲ့ပေမဲ့အခုနောက်ဆုံးပြီးသက်မဲဆန္ဒရှင်ဆင်းထုတ်ပြန်ကြိမ်မှာတော့4သိန်းကျော်နဲ့ရှိနေတာနဲ့ပတ်သက်လို့တန်တရားတွေရှိနေကြပါတယ်။ပထမ9သိန်း2000ကျော်ရှိတယ်။စုစုပေါင်း9သိန်း2000ကျော်ရှိတယ်။ဆိုတော့အခုနောက်ဆုံးအပြီးသက်ကိန်းကနန်းမှာကျတော့4သိန်းကျော်ပဲရှိတော့တယ်။4သိန်းတော့မှ4သိန်း4000 5000လောက်ပဲရှိတော့တယ်။ဆိုတော့တဖြည်းဖြည်းချင်းအကူကရော့သွားတဲ့သဘောပေါ့လိုင်တယာမြို့နယ်အတွင်းမဲပေးခွင့်စစ်လက်ပြားတွေထုတ်ယူတဲ့နေရာမှာလည်းအခက်အခဲတချို့ရှိနေတယ်လို့တိမ့်နေချီတဲ့မဲဆန္ဒရှင်စင်ကွာခြားမှုတွေနဲ့ပတ်သက်လို့လည်းရှင်းရှင်းလင်းလင်းမသိရသေးပါဘူးမဲဆန်းရတော့နည်းနည်းတော့အရင်ထုတ်ပြန်ထားတာနဲ့တော့နည်းနည်းတော့ကွာတယ်နည်းနည်းတော့ကွာတယ်ဆိုတာတချို့ဒါကျွန်တော်အနည်းဆုံးလို့ကျွန်တော်အဖေဆိုရင်လောခဲ့တဲ့ဆယ်နှစ်ကျော်လောက်ကဆုံးသွားတယ်ဆုံးသွားပြီတော့ပြီးခဲ့တဲ့မဲဆင်းရင်ပါလဲပါတယ်အခုမဲဆင်းရင်ပါလဲထပ်ပါတယ်ပေးဆင်းရင်ပါတဲ့လူတွေကအခုလည်းပြန်ထပ်ပါနေဆိုတော့အခုလည်း35တော့35 40လောက်ပဲဖြစ်မလားတော့အဲ့လိုတော့ပြေးမိအောင်နိုင်ငံရေးပါတီ14ခုထက်မနည်းဝင်ရောက်ရှင်ပြိုင်ကြမယ်လိုင်တရာမြို့နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ကြမ်းခါရေးပါတီတွေကတော့အင်အားကောင်းကောင်းနဲ့အကျိတ်နဲ့ရှိနေပါတယ်အခုလိုမဲဆင်းရှုပ်ထွေးမှုတွေဟာလိုင်တရာဒေသခံမဲဆန္ဒရှင်ပြည်သူတွေအတွက်တော့အမတန်းမှစိတ်ရှုပ်စရာကောင်းတဲ့အခြေအနေတစ်ခုလည်းဖြစ်ပါတယ်မဲဆင်းရလို့မလို့တော့အဲ့မှာဒီမှာမဲဆင်းရဘယ်လို OC မရှိလို့ပျောက်နေတယ်လက်ခံမရှိဘူးဒါပေမဲ့ဥမာတော့ဒေနောင်မှုစင်းရှိတယ်အစ်စ်ရှိတယ်တို့ဥပီးမှုပါညာဘယ်မှာထိုးပြတာလဲအဲ့ဒီမှာအခုရက်ဒီမနေ့ရတော့အောင်တော့ပါတို့ကြိုးရင်းမဲဆင်းဆိုစာရွက်တွေပြေးတယ်သွားချတာဒီနေ့အထိမတွေ့သေးဘူးအဲ့မဲဆင်းနေရတော့ရှုပ်ထွေးမှုရှိတယ်ဘယ်လိုဖြစ်နေတယ်တော့မသိဘူးကျွန်တော်တို့ကတော့ဘဲပါလီရေလို့ကျွန်တော်တို့ကတော့တတ်မှတ်ချက်မရှိဘူးကျွန်တော်တို့အုတ်ချုံနေတဲ့အစိုးရကြီးကျွန်တော်တို့အစိုးရဒါလည်းကျွန်တော်စိတ်ထဲမှာထားတယ်ဘဲပါလီရေလို့ကျွန်တော်တို့အဲ့လိုမတတ်မှတ်ဘူး